Minglaba, Daga, the Nation Vice Year, the Minister Doshin, the Nation Pipari, Pigre Japanga, Dolai in Azuru, the Kai Kayalo, Kalaya Netonte, the Yemu of Bawin, a Jamba Seda, Kona Uti Sontare, Gimpina, Gogre Munema, Dimana Banga Sapi, a Jamba Sedaga, Daily Union Pongera, the Najina Picadari, Los on Yellow, the Dakan Risiga Diabare, Maguida and Chisjo Mune, Piba Yuani. ဒီဇင်ဘာ19ရက်မနက်ပိုင်းကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာအကြမ်းဖက်စစ်သား9ဦးခန့်တေဆုံးခဲ့တယ်လို့ရေစကြိုမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကထုတ်ပြန်ထားပါတယ်။မလေးရှားနိုင်ငံမှာဒီဇင်ဘာ16ရက်ကဖြစ်ပွားခဲ့တဲ့မြေပြိုမှုကြောင့်တေဆုံးသူဦးရေဟာကလင်းငယ်တွေအပါအဝင် 28 ဦးထိရှိလာပြီးတောက်ဆုံးသူတွေအများကြီးရှိနေတယ်လို့သိရပါတယ်။အပြော်ဒဏ်ရွှေ့ပြန်တဲ့ခီးထွက်သ